ိုင်းစစ်ဌာနချုပ်တခုလက်လွတ်ထားရတဲ့အာဏာသိမ်းစစ်ခေါင်းဆောင်ကတိုင်းရင်းသားလက်နက်ကင်တော်လန်ရေးတပ်ဖွဲ့တွေအပါအဝင်တော်လန်ရေးအင်အားစုတွေကိုဘုံရန်သူအဖြစ်သတ်မှတ်ချေမုန်းမယ်လို့ကြွေးကြော်လိုက်ပါတယ်။နေဝန်းနီလို့ခေါ်တဲ့မြန်မာစစ်တပ်အတွက်အရေးပါတဲ့စစ်ဌာနချုပ်တခုဖြစ်တဲ့နာရှိုးအခြေဆိုင်အရှိမျောက်ပိုင်းစစ်ဌာနချုပ်ဆုံးရှုံးရပြီးနောက်ဩဂုတ်5ရက်နေ့ညဦးပိုင်းကတိုင်းပြည်လုံးကျုံရေးအခြေအနေတင်ပြစဉ်အာနာသိန်းစစ်ကောင်းဆောင်မင်းအောင်နိုင်ကရှမ်းပြည်နယ်မြောက်ပိုင်းအပါအဝင်နိုင်ငံတော်ဝန်ရှိစစ်တပ်စခန်းတွေဆုံးရှုံးနေရတာဟာပြည်ပနိုင်ငံတွေကြောင့်ဖြစ်တယ်လို့အပြစ်ဖို့ဆွဆွဲခဲ့ပါတယ်။တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့တွေဟာထိုင်းနဲ့တရုတ်နယ်စပ်တွေမှာလက်နက်စက်ရုံတွေတိစောက်ပြီးအစစ်မြင့်တဲ့ drone နဲ့ short တိုက်တုံးနည်းပညာတွေအသုံးပြုတိုက်ခိုက်လာတဲ့အတွက်စစ်ရှုံးနေရတာလို့စစ်ကောင်းဆောင်ကပြောပါတယ်။ဒါကြောင့်တိုင်းပြည်ပြန်လည်တည်ငြိမ်ရေးအတွက်ရှမ်းမြောက်ဒေသတစ်ခုလည်းမဟုတ်ဘဲနိုင်ငံတော်ဝန်လုံးရှိတော်လန်ရေးတပ်ဖွဲ့တွေကိုဘုံရန်သူအဖြစ်သတ်မှတ်ပြီးတည်ငြိမ်အေးချမ်းမှုရရှိတဲ့အထိကြိုးပမ်းဆောင်ရွက်သွားမယ်လို့စစ်ကောင်းဆောင်ကကြွေးကြော်ခဲ့ပါတယ်။မြန်မာစစ်တပ်အနေနဲ့မင်းအောင်လှိုင်ရဲ့အာဏာသိမ်းမှုကြောင့်ပေါ်ပေါက်လာတဲ့စစ်အာဏာရှင်စနစ်အမြင့်ဖြတ်ချေမှုန်းရေးတိုက်ပွဲအတွင်းတိုင်းစစ်ဌာနချုပ်တစ်ခုကြာဆုံးမှုဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့တော်လန်ရေးအဖွဲ့တွေအမြင့်ဖြုတ်ချင်နေတဲ့စစ်အာဏာရှင်စနစ်ကြီးပြိုလဲဖို့အစကိုရောက်လာပြီလို့သုံးသပ်မှုတွေရှိနေပါတယ်။တနင်္လာရီတိုင်းမေခင်ရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းမေခင်ရိုင်အမှတ်နှစ်တက်ရင်တက်ခွဲနှစ်တနင်္လာရီမြို့နယ်ပကဝကျုံစုမြို့နယ်ပကဝကာကွယ်ရေးပျောက်ကြားတပ်ဖွဲ့တနင်္လာရီဒေါ်ဘုံကြီးတောင်ပန်နီတိုင်းပကဝလုံခြုံရေးဒရုန်းတပ်ဖွဲ့နှင့်တရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်ဖွဲ့တို့ပူးပေါင်းထားခြင်းဖြစ်ကြောင်းသိရသည်အကြံဖက်စစ်ကောင်စီတပ်ကဝါရဲရွာနှင့်ဂျိုးတောင်ရွာဘက်တို့မှစစ်ကြောင်းနှစ်ကြောင်းခွဲကလေတစ်ကြီးရွာဘက်သို့စစ်ကြောင်းထိုးလာခြင်းဖြစ်ပြီးဂျိုးတောင်ရွာအနီးတိုက်ပွဲဖြစ်ပွားခဲ့ကြောင်းည10နာရီခန့်တွင်ဂျိုးတောင်ရွာအနီးတက်ဆွဲထားသောအကြံဖက်စစ်သားများကလေတစ်ကြီးရွာဘက်သို့လက်နက်ကြီးဖြင့်ပစ်ခတ်ခဲ့ကြောင်းသိရသည်မင်းတော်ပြင်အနီးအကျန်းဖက်စစ်ကောင်စီတပ်နှင့်မြေခေရင်ပြည်သူ့ကာကွယ်ရေးတပ်မတော်ပူးပေါင်းစစ်ကြောင်းနှစ်တို့ကြားအပြန်အလှန်ပစ်ခတ်တိုက်ပွဲဖြစ်ပြီးပြင်ဝန်သားပေါက်လေဘက်မှပစ်ကူပေးတိုက်ခိုက်ခဲ့ကြောင်းသိရသည်။တနင်္လာရီတိုင်းတနင်္လာရီမြို့နယ်တွင်စစ်ကြောင်းထိုးနေသည့်အကျန်းဖက်စစ်တပ်နှင့်တော်လန်ရေးတပ်ဖွဲ့များတိုက်ပွဲဆက်တကြိမ်ဖြစ်ပွားပြီးစစ်တပ်ဘက်မှဗိုလ်ကြီးတဦးအပါအဝင်62ဦးသေဆုံးခဲ့ကြောင်းမြေခေရင်ပူးပေါင်းစစ်ကြောင်းနှစ်မှတာဝန်ရှိသူတဦးကတနင်္လာရီမြို့နယ်လေတစ်ကြီးရွာဘက်သို့အင်အား200ခန့်ဖြင့်စစ်ကြောင်းထိုးလာသောအကျန်းဖက်စစ်သားပြူစောတိများကိုမြစ်ခေရင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှင့်အဖွဲ့မှတိုက်ခိုက်ခဲ့ရာဩဂုတ်လ4ရက်နေ့ထိတွေ့တိုက်ပွဲဆက်တကြိမ်ဖြစ်ပြီးစစ်ကောင်စီတပ်မှဗိုလ်ကြီးတဦးအပါအဝင်62ဦးသေဆုံးကာစစ်တပ်ဦးအပြင်းထန်ဒဏ်ရာရရရှိခဲ့ကြောင်းသိရသည်။အကျန်းဖက်စစ်တပ်ကလက်နက်ကြီးဖြင့်ရန်တမ်းပစ်ခတ်မှုကြောင့်ဦးရင်ချန်ဆောင်အလုသမားပြည်သူတဦးသေဆုံးခဲ့ကြောင်းသိရသည်။အကျန်းဖက်ကောင်စီတပ်သားများကဝါရိရွာထဲသို့ဝင်ရောက်ခဲ့ပြီးမွန်းလွဲတနာရီချိန်မှစ၍နေအိမ်များကိုမိရှို့ကကျေးရွာနေပြည်သူနှစ်ဦးကိုလည်းဖမ်းဆီးသွားကြောင်းမွန်းလွဲ2နာရီခန့်တွင်အင်အား60ခန့်ဖြင့်ဝါရိရွာမှထွက်လာသောအကျန်းဖက်စစ်သားများကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရသည်အဆိုပါအကျန်းဖက်စစ်သားများနှင့်အပြန်အလှန်ပစ်ခတ်တိုက်ပွဲမိနစ်30ခန့်ထက်မှန်ဖြစ်ပွားခဲ့ပြီးမွန်းလွဲ2နာရီဝန်းကျင်တွင်ဂျိုးတောင်ရွာအနီး၌လည်းအင်အား100ခန့်ရှိအကျန်းဖက်စစ်သားများကိုမိုင်းဆွဲပြီးပစ်ခတ်တိုက်ခိုက်ခဲ့ရာအကျန်းဖက်စစ်သား30ခန့်သေဆုံးခဲ့ကြောင်းအကျန်းဖက်စစ်သားများပြန်လည်ဆုတ်ခွာသွားပြီးနောက်နေမြေရှင်းလင်းစဉ်ရာဘာဆေးပြားများခြုံချင်းရွာအနီး၌အင်အား100ခန့်ရှိအကျန်းဖက်စစ်တပ်စစ်ကြောင်းနှင့်နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ခဲ့ကြောင်းဝါရိရွာအနီး၌ပြည်သူကွယ်ရေးတပ်ဖွဲ့ဝင်များထောင်ထားသည့်မိုင်းကွင်းအတွင်ရောက်ရှိလာသောအကျန်းဖက်စစ်သား100ခန့်ပါစစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်ခဲ့ရာအပြင်အလံပစ်ခတ်တိုက်ပွဲတနာရီနီးပါးကြာမြင့်ခဲ့ပြီးအကျန်းဖက်စစ်သား20ကျော်သေဆုံးကာသိရသည်မွန်ပြည်နှင့်တနင်္လာရီတွင်အာဏာသိမ်းစစ်ကောင်စီသည်လူခွင့်ရေးချိုးဖောက်မှုတို့ကိုနှီးမျိုးစုံနှင့်ပြုလုပ်နေပြီးမွန်ပြည်နယ်တွင်ပြီးခဲ့သည့်6နှစ်တာကာလအတွင်းအကြမ်းဖက်ဗမာစစ်ကောင်စီအဖွဲ့၏တပ်ဖြတ်မှုနှင့်လက်နက်ကြီးပစ်ခတ်မှုကြောင့်အရဲသားပြည်သူ80နီးပါးသေဆုံးခဲ့ရသည်ဟုလည်းလာခွန်အင်စာစင်မှဖော်ပြချက်အရသိရသည်မြန်မာနိုင်ငံတောင်ပိုင်းမွန်ပြည်နယ်ကရင်ပြည်နယ်နှင့်တနင်္လာရီတိုင်းတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်၏လက်နက်ကြီးရန်တမ်းပစ်ခတ်မှုကြောင့်ပြီးခဲ့သည့်ဇူလိုင်လအတွင်းအရက်သားပြည်သူ60နီးပါးသေဆုံးခဲ့သည်ဟုမွန်ပြည်လူခွင့်ရေးဖောင်ဒေးရှင်းမှအချက်အလက်အရသိရသည်
อาจารย์พ่อมาสิ่งสิ่งที่ทุกท่านได้จีเนปีนี้รู้เรื่องได้เพื่อพิจารณาเจ้ามีสิบเอ็ดนั่นจีพีพิจารณาบุโมลสังลาเจ้าปีเกิดสุไลลาด้วยสุไลเปียงไลเตสงมุมยาสงพิจารณาดีหูมุมบิลูขึ้นยี่ผ่องเดชมาสุดีสุไลลากาลูขึ้นยี่ยล่าสิ่งชงลงตงเตชะสิ่งไม่ได้ยาลูเรเตสงเกียรามยาเรงาเสตงอุเนงาเสชิอุจามาเตสงเกียร์เร มุ่งไปลูกคนยี่พังเดชีอีเบียวยี่สุขคนสิ่งดูในเอ็มงาเบียวดีตลอดจนอาจารย์พ่อมาสิ่งสิ่งนั้นจีเอ็นตันพิคมูจ้าตันนี่เอเยกเลนเนอตันเสงานี่เอเยลุงเอเดอุปาวเวอตันจีวายมิวดามิวดมิโรเตสงเกียบีก็เกรย์มิวเนบิลินใจถูใจไม่ยอมยินเนยี่พิวมิวเนรูดเวเนยินเดียเนเซมิลังพิสิเกียดีหูสุดี แต่เว็บที่ป้าเจมี่ชีเว่ใจไม่ยอมอยู่เนี่ยงบเอ็นเจียอัดเรื่องดูเรียนเนี่ยปงเจ้าได้ข้อมูลจากลูกวังตงเสจอดีส่งเขียบีแต่ยามยาบยายาสิเกติสัวพิเศษดีมุ่งไปในตัวอาจารย์พ่อมาสิ่งสิ่งสัวจงสุไลตัดเขียนมุ่งพิเคดีนั่นจีเป็นสุไลลาอัดเรื่องสิ่งสิ่งมาในจังได้ข้อมูลเสรีเจียงพิโลเคบีก็เกรย์มิวเนรูเรียนมิวไม่เนมิมูจ้า ที่ด้านเส้นเนื้ออุทัมเนี่ยเปลี่ยนแทนแต่ยาสิเกติหูเลยมุ่งไปลูกคนยี่พังดีเช่นมาเฉลี่ยยาตียาดีเกี่ยมยูดาลุมยาวยี่เต็มรอเต็มหางาโตลันยี่ผู้วางตะเพรูยี่ไปสู่ใต้ไข่เข็มมือจ้าพาบุญโยนิชิอาจารย์เพื่อประมาณสิบสองสิบเดียขลายเสกูซาซานาชาวยาลีเซเน ขมยาลียาตงเสลีเตยโนกูติงปายาสีทาเกบีเจนสีนีเร่พาวงสิบผิวหานเน่ขมยาตงยาลีเซตงยาลีเซตเตยโนกูสละวันยันไปสู่ใต้ไข่มือเรือลูกสองนี้เร่ด้วยนับพัดไต่ป่วยสละผิวหานีดาถ้าเปลี่ยนจำฮะงานเนมีดุนสี ไทยเนเซเนทีเซเตอาจารย์เพื่อประมาณสิบสองสิบเดียจังเนี่ยกะฮีโจ มอริจูบ่าวเองสุดสักครั้งสิงหาคู่กูเปลี่ยนเลยติ้งไปยาสีทาบีแต่ลืมยี่จังเดชเอาเย่เนมีลงส่งเปลี่ยนเลยติ้งไปทาเรลูเปลี่ยนมิวดาลุมยาวยี่เต็มรอบผู้กะทุกอย่างตีไปทาบาร์เรกอดูเลี้ยวช่องเนมีพับปงขยายมาอาจารย์เพื่อประมาณสิบสองสิบเดือนเนี่ยเกี่ยมมิวดาลุมยาวยี่เต็มรอบผู้วางจะดูอาจารย์ได้เพื่อสลับเชื่อปานีบีสิบสองสิบเดือนก็อย่าตายเรียบบ่พิมพ์มาทาเรลีจังเนี่ยแล้วเนี่ยจีได้ข้อมูลเรื่อยสลับจุลงเขเรลูเกี่ยมอย
ခါရီချပေးတာကိုလုံဆောင်နိုင်တော့ကလက်နက်ကြီးနဲ့လေကြောင်းတို့ကနေပြည်သူလူထုနေထိုင်ရာကျေးရွာတွေနဲ့လုံကင်စားတောက်ရာလုပ်ငန်းခွင်တွေနဲ့ပြစ်မှတ်ထားတိုက်ခိုက်မှုတွေအကြိမ်ကြီးများစွာလုံဆောင်ခဲ့တယ်လို့ KNU ဗဟိုကဆိုပါတယ်။ကရင်ပြည်နယ်ဘာပုံမြို့ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်တပ်မဟာ9ဦးဆောင်တဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့ကပြီးခဲ့တဲ့ February လကုန်ပိုင်းကတိုက်ခိုက်သိမ်းပိုက်ထိန်းချုပ်လိုက်ပြီးနောက်မြို့တောင်ဘက်ချမ်းရှိအကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့ဗျူဟာကုန်းနဲ့တရင်စခန်းတွေကိုဆက်လက်ထိုးစစ်ဆင်ပိတ်ဆို့တိုက်ခိုက်မှုတွေလှုပ်ဆောင်နေကြတာဖြစ်ပါတယ်။ဖာပွန်ခရိုင်ထဲမှာပြီးခဲ့တဲ့ဇူလိုင်တရက်နေ့ကနေ31ရက်အထိတလလာအတွင်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်တဲ့တော်လန်ရေးတပ်ဖွဲ့နဲ့အကြမ်းဖက်ဗမာစစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း100ကြိမ်ဖြစ်ပွားခဲ့တာ။အဲ့ဒီတိုက်ပွဲတွေအတွင်းအကြမ်းဖက်ဗမာစစ်ကောင်စီတပ်က52ဦးသေဆုံးခဲ့ပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ဗဟိုရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်အကျန်းဖက်ဗမာစစ်ကောင်စီတပ်ရဲ့အဆောက်အဦနှစ်လုံးထိခိုက်ပျက်စီးသွားခဲ့ပြီးကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ဦးဆောင်တဲ့တော်လန်ရေးတပ်ဖွဲ့နဲ့ဆက်လက်ထိုးစစ်ဆင်ပိတ်ဆို့တိုက်ခိုက်မှုတွေလှုပ်ဆောင်နေကြတာဖြစ်ပါတယ်ဒူပလာယာခရိုင်၏ထုတ်ပြန်ချက်ထဲတွင်အကြမ်းဖက်ဗမာစစ်ကောင်စီ၏ဌာနဆိုင်ရာများနှင့်ပူးပေါင်းလုံဆောင်သူများကြောင့် KAU ခရိုင်အတွင်းအုပ်ချုပ်ရေးလုပ်ငန်းဆောင်ရွက်ရေးရှုပ်ထွေးမှုရှိနေသဖြင့်အကြမ်းဖက်ဗမာစစ်ကောင်စီလက်အောက်မှဝန်ထမ်းများနှုတ်ထွက်ခြင်းပြောင်းရွှေ့ခြင်းသို့မဟုတ် KAU ထံပူးပေါင်းပေးကြရန်စစ်ကောင်စီကိုအားပေးကူညီသည့်လုံဆောင်မှုများမပြုလုပ်ရန်ကိုလည်းသတိပေးထားပြီးလိုက်နာမှုမရှိပါကအစဉ်စဉ်အရေးယူဆောင်ရွက်မည်ဖြစ်ကြောင်းဖော်ပြထားခြင်းဖြစ်သည်ထိန်းသိမ်းခံထားရသည့်အာနာဖီဆန်ရေးလှုပ်ရှားမှုဝန်ထမ်း9ဦးမှဝဲခမိကြီးရွာအထက်တန်းကျောင်းဤကျောင်းအုပ်ကြီးဦးမြင့်စောဦးအထက်တန်းပြဆရာမှဒေါခင်မြင့်မြတ်ထွန်းဒေါခိုင်ခိုင်မူမူလာတန်းပြဆရာဦးကျော်စိုးလွေနှင့်ဦးကျော်ဘုံဝေတို့ဖြစ်သည်ဟုလည်းဒေသတင်းမီဒီယာအချို့တွင်ရေးသားဖော်ပြကြသည်
ก็ยังมีด่าลุงเหนียวยี่เต็มรอบบ้านเว้ยปีตุกาเว้ยเต็มพ่อเมียปูบ้างลูกชายดีสู้บ้าเว้ยขมิจี้ยาดีเหตุแต่ผิวเสียแม่ชิบีรังสุกาลามาจีเนบีรุ่นสีดีจำเป็นมาสิกองสีไม่สวยได้แค่แขยงมูพี่ป้าจีเนี่ยวันนี้เนี่ยเป็นได้ป่วยพี่ป้ายาเร่เล่นเนจีกุญย์พี่ขมูลูกสาวดีจำเป็นมาสิกองสีเอลูกสลงนี่เร่อาณาพิเศษลูกชายมูเรกูจันโอรุบก้าเยี่ยมมูลูกผู้ซีเซนุยชาทาบิดาท่าจังทุกอย่างจำไม่ไล่นาเร่ดีตาด้วยอาณาพ
ဒီနေ့ရဲ့နေဆွဲဖြစ်ထုတ်ပြန်ထားသည့်အကျန်းဖက်ဗမာစစ်ကောင်စီဌာနဆိုင်ရာဝန်ထမ်းများအလုံးမှနှုတ်ထွက်ကြရန်တတိပေးချက်ကိုမလိုက်နာသဖြင့်ဝေခမိကြေးရွာမှအာနာဖီဆန်ရေးလှူရှာမှုဝန်ထမ်း၅ဦးကိုခေါ်ယူထိန်းသိမ်းထားသည်ဟုကေအန်ယူဝန်ရေးမြို့နယ်တာဝန်ရှိသူများကပြောသည်။ အကျန်းဖက်ဗမာစစ်ကောင်စီတမတ်ချက်အရတန်ဖြူစီရဲ့မြို့နယ်တွင်ရှိကေအန်ယူဒူပလာယာခရိုင်၏ဝင်းရေးမြို့နယ်ဝဲခမိကျေးရွာအထက်တန်းကျောင်းမှကျောင်းဆရာကြီးအပါဝင်အာနာဖီဆန်ရေးလှူရှာမှုဆရာမငါးဦးအားပြီးခဲ့သည့်ဩဂုတ်လ၂ရက်နေ့ကဖမ်းဆီးထိန်းသိမ်းခြင်းခံရခြင်းဖြစ်သည်ဟုဒေသခံများကပြောသည်။ ကေအန်ယူဝင်းရေးမြို့နယ်တာဝန်ရှိအမျိုးသားတအူးကအခုကိစ္စကကျွန်တော်တို့ထုတ်ပြန်ချက်ကိုသူတို့လိုက်နာမှုရှိမရှိအပေါ်မှာမူတည်တယ်။ကေအန်ယူထိန်းချုပ်နယ်မြေမှာစစ်တပ်ရန်နေရာလဲပတ်ဖို့ရာအလုံးမလုပ်ဖို့မပတ်သက်ဖို့အတွက်ကျွန်တော်တို့ဘက်ကအချိန်မီထုတ်ပြန်တဲ့အပြင်အချိန်လဲပေးတယ်။သူတို့လိုက်နာမှုမရှိတော့ကျွန်တော်တို့ဘက်ကအရေးယူမှုအပိုင်းမဲကျန်တော့တာ။ထို့အပြင်အဆိုပါဝန်ထမ်းများယ
พยาต้องสูงยูตัวผู้สามีกุมยูดาลงเดียเนี่ยเสียจิตสิญญากูทายานาบายพวยกาโอโกลางายันนีกาทำแม่พันสียามีเกจังทายดินพบยาเจียยาตียาดีโอโกลาเลียนนีกาทายในเงี้ยก็คงลงทงลงนิญากูไม่เพี้ยนไปเนี่ยมาเนี่ยเสียพยาต้องสูงยูกูเตะสองลาดีอินเดียเนี่ยพันสียามีเกดีทุนเอาทายานาบายมีกาเสียชาวพวยจายาโอโกลางายันนีรึงโซวาคุมยูดานเนี่ยเสพติดสิญญากูสังคลาบุรีมิวทว่าเสต้องสีสายนี้ตัววัยไหนพันสียามีเกดีอัตนเนี่ยเสคนนั้นเนี่ยอยู่มิวดาตัวอู่แทนมาคุมยูดาลงเดียเนี่ยเสพติดสิญญาพิจโตนั่นจะมาสพากิงกีบงเนี่ยคุมยูดาไอ้ต้องเสชลงนู่กูพันสียามีเกจังตียาดีเนื้อวิโกกรีอาชาแลมาจีเปลี่ยนพื้นมีเกสากูติดติดจะจามตียาดีจังกงเดียเนี่ยเชื่อมยาแทนมาตียาดีอาชาแลมไปเปลี่ยนเลยพื้นเลยเนี่ยน่าสากาตาวินชิดูเนี่ยเนี่ยโซวาดีด้าชีแต่ยินดาลันเนกายพวยสีเนี่ยนี่นายนี่จ้าโดเลยส่วนหนึ่งเว็บจะตัวดีหูแต่ยินทว่าบอกแค่ดีทุนเอาอาชาแลมเด็ดเปลี่ยนพื้นมีกิสายเนี่ยปัตตาบีเดชาทุเปลี่ยนตีปีลาเจไม่ชีดีจังกงเดดอูกาเปลี่ยนดีเปลี่ยนพื้นเมกิสากูนี่นี่จ้าเรลูเวตียาดีเลยเปลี่ยนพื้นเมสุราโรไม่จ้ายาดีบูหูและชีวินแลนคือคักเคมยาจังกงซีซีซิมูยัดดังเกบีกงพิซีเตยูกุสองคามยายักเข็นแท้สีต้องสาขันยินแต่ลาเกจังตียาดีมุมจีเน่แต่ผิวเสียมิวเน่แม่เลี้ยจันแพมยามาสิกองซีเลี้ยจินยีจังเวนพี่ดูซิมูแทนเต็นแม่เซ่เลี้ยเต็นแม่พูนป่วยแค่นาจินบาเกจังตียาดีโอโกลางอายันนี่เนเน่ชินายีเชิงคังกาแม่เลี้ยจันแพมยามาสิกองซีแดมยีเลี้ยจินยีจังเวนพิลูเคดีคันนากูมุ่งจีเนวินจีโจอู่หวังจีเต็งเนอโซยาพ่วยเวียมยายาดกะตันอูจีโจตันผิวเสียตันเนมาตันเนมูเนยาชิมยาตันผิวเสียมิวเนซีแมโอโชยีอพ่วยโอกาทานเนพ่วยเวียมยามิวเนเซทานาสายามยายักกว่าเจียวโอโชยีมูยามิวเนเซมูเดนฮองพ่วยเวียมยาเตยเอาเคดี